နေတိုင်းရွတ်ဆိုပြီးတော့နေတဲ့အဓိပ္ပာယ်ကိုသိမယ်ဆိုလို့ရှိရင်အလွန်တရာမှအကျိုးကျေးဇူးများမဲ့ဂုဏ်တော်၃ပါးကိုဒီနေ့ပြောမယ်နော်လူတိုင်းတိရစ္ဆာအရွယ်ကစပြီးတော့ဗုဒ္ဓဘာသာဝင်တွေဖြစ်တဲ့အတွက်ကြောင့်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကလေးလေးတွေကစရှ िख ိုးတတ်တယ်မြတ်စွာဘုရားဒါပေမဲ့အဲ့ဒီဘုရားရှ िख ိုးရဲ့လေးနက်ပုံပြည့်စုံပုံကောင်းမွန်ပုံသိရှိနားလည်တဲ့လူကတော့အလွန်နည်းတယ်လို့ထင်တယ်ပြောရင်မြတ်စွာဘုရားရဲ့ဂုဏ်ကျေးဇူးတွေကိုနော်ဆင်ခြင်ပြီးတော့ရှ िख ိုးနေတဲ့ဘုရားရှ िख ိုးထဲမှာဒီဘုရားရှ िख ိုးကအကောင်းဆုံးပဲအပြည့်စုံဆုံးပဲဟုတ်လားဒါလေးကိုနားလည်ရမယ်နော်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောရှ िख ိုးပါ၏ဘုရုကိုရှ िख ိုးတာတော့တတ္တထိုမြတ်စွာဘုရားအားအဲ့ဒီမြတ်စွာဘုရားကဘလို့မြတ်စွာဘုရားတော့ဘဂဝတောလာပြီနော်ဘဂဝတောဘဂဝါကုံနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားဘဂဝါကုံဆိုတာဘာလဲအကျဉ်းများဖြင့်တော့ဘုံတော်နန္ဒကံတော်နန္ဒဉာဏ်တော်နန္ဒတကူတော်နန္ဒနဲ့ပြည့်စုံတယ်လို့ဒီလိုနားလည်ထားတယ်ဟုတ်လားအဲ့ဒါကိုပို့ပြီးတော့ထဲထဲဝင်ဝင်လေးစဉ်းစားတတ်စေခြင်းမြတ်စွာဘုရားဆိုတာလောကမှာအပြည့်စုံဆုံးလူသားအဖက်ဖက်ကဘာမှလိုလေသေးမရှိအောင်ပြည့်စုံရုပ်ရည်အပြင်ပဲဖြစ်ဖြစ်ဉာဏ်ပညာအပြင်ပဲဖြစ်ဖြစ်စိတ်အည်အသွေးအပြင်ပဲဖြစ်ဖြစ်ဘယ်ဘက်ကကြည်မြတ်စွာဘုရားမှာဘာလေးလိုနေတယ်ဆိုတာမရှိဘာလို့အဲ့လောက်မြတ်စွာဘုရားကပြည့်စုံတာလဲလို့မေးရင်ဘဝပေါင်းများစွာမြင့်မြတ်တဲ့ပါရမီလုပ်ငန်းစဉ်ကိုဘာမှမလိုအောင်ပြည့်စုံအောင်မြတ်စွာဘုရားပြုလုပ်ခဲ့လို့ဒါကိုမြင်တတ်ရမယ်ဟုတ်လားအလွန်တရာမှကြီးကျယ်တဲ့မြင့်မြတ်တဲ့လုပ်ငန်းစဉ်တွေကိုဘဝပေါင်းများစွာမြတ်စွာဘုရားအဆုံးစွန်ရအောင်ပြည့်စုံအောင်လုပ်ခဲ့တယ်အဲ့ဒီအကြောင်းတရားရဲ့ပါရမီအကြောင်းတရားရဲ့ပြည့်စုံခြင်းဒီဟုသောအကြောင်းကြောင့်ဘုရားဖြစ်တဲ့ဘဝမှာနောက်ထပ်လည်းပဲဒါဘဝဖြစ်เสียမရှိတော့ဘူးအန္တိမဘဝနောက်ဆုံးဘဝဆိုတော့ဖြစ်စည်းခဲ့တဲ့ပါရမီတွေကအကုန်လုံးအလူအယက်အကျိုးပေးကြသလိုမျိုးပေါ့ဘာလေးမှလိုလေသေးမရှိအောင်မြတ်စွာဘုရားကိုဖြည့်ကျင့်ခဲ့တဲ့ပါရမီတရားတွေကဖန်တီးကြတယ်ဝိုင်းဝန်းပြီးတော့အကျိုးပေးကြတယ်ဒါကြောင့်မြတ်စွာဘုရားမှာဘာလိုနေတယ်ဆိုတာမရှိဟုတ်လားရုပ်ရည်အပြင်လည်းပဲအတင့်တယ်ဆုံးဉာဏ်ပညာအပြင်လည်းပဲအထက်မြတ်ဆုံးသူတော်ကောင်းတရားအပြင်လည်းပဲအမြင့်မြတ်ဆုံးမြတ်စွာဘုရားမှာဘာလိုတယ်ဆိုတာမရှိဘူးအဲ့ဒါကိုဘဂဝါကုံလို့ခေါ်တယ်ဟုတ်လားတော့နမောရှ िख ိုးပါဤဘလို့မြတ်စွာဘာကိုရှ िख ိုးတာတော့တတ္တထူမြတ်စွာဘုရားရှ िख ိုးတာအဲ့ဒီမြတ်စွာဘုရားဘလို့မြတ်စွာဘုရားတော့ဘဂဝါတော်ကောင်းတာတွေကိုပြည့်စုံအောင်လုပ်ခဲ့တဲ့အတွက်ကြောင့်ဒီဘဝမှာကောင်းတာတွေမှန်သမျှအကုန်လုံးပြည့်စုံနေတဲ့မြတ်စွာဘုရားဟုတ်ပြီနော်နမောတတ္တဘဂဝါတော်ပြီးတော့မှာတော့အရဟတောဆိုတာစိတ်နှလုံးအဖြူစင်ဆုံးလို့အဓိပ္ပာယ်ရတယ်မြတ်စွာဘုရားရဲ့စိတ်နှလုံးဟာတော့ຢာကဖြင့်လည်းပဲပူလောင်နေဆိုတာမရှိဘူးဒေါသဖြင့်လည်းပူလောင်နေဆိုတာမရှိဘူးမောဟဖြင့်လည်းပူလောင်နေဆိုတာမရှိမြတ်စွာဘုရားရဲ့စိတ်နှလုံးဟာပဂတိအေးချမ်းတယ်ဘာဖြစ်လို့တော့ပူစီတဲ့လောင်စီတဲ့ပင်ပန်းစီတဲ့တရားတွေမြတ်စွာဘုရားစိတ်နှလုံးမှာလုံးဝမရှိတော့ဘူးတရားဓမ္မတို့ဘုံဘုံတို့တွေမှာတော့လူချင်းစရာမမောစရာအာယုန်နဲ့တွေ့ရာကဆိုတဲ့ဆွဲမဲ့မှုနဲ့စိတ်ဟာပူလောင်ရတယ်ပင်ပန်းရတယ်မကျေနပ်စရာအာယုန်နဲ့တွေ့လာရင်အလိုမကျမှုမကျေနပ်မှုတွေနဲ့စိတ်ဟာပူလောင်ရတယ်ပင်ပန်းရတယ်ဒီအတိုင်းဘုရားဝါဒနေနေတာပဲအမှန်တရားကိုမသိဘူးဆိုတာလည်းပဲပူလောင်ခြင်းတစ်မျိုးပင်ပန်းခြင်းတစ်မျိုးပဲသူကြတော့နုညံ့တဲ့အတွက်ကြောင့်မသိမှုဟာပူလောင်တယ်ပင်ပန်းတယ်ဆိုတာကိုနားလည်ဖို့တော်တော်ခက်တယ်ပေါ့နော်မြတ်စွာဘုရားကတော့မောဟဆိုတဲ့မသိမှုကိုလည်းပဲမောဟခိမောဟမီလို့ဒီလိုဟောတယ်ဟုတ်လားအဲ့ဒါမြတ်စွာဘုရားရဲ့စိတ်လုံးမှာအဲ့လိုလောင်စီပူစီကျွမ်းစီတတ်တဲ့မီးတွေဟာလုံးဝငြိမ့်နေမီးငြိမ့်တဲ့အတွက်ကြောင့်မြတ်စွာဘုရားရဲ့စိတ်နှလုံးဟာဘာတော့အေးတယ်ငြိမ့်တာနဲ့အေးတာနဲ့ကိုတွဲပြီးတော့နားလည်ဖို့လိုမယ်နော်